ရွှေစည်းဘွက်ကိုစစ်တပ်ကဝင်ထိန်ရွှေစည်းနှုံးတွေဘာဆက်ဖြစ်လာမလဲစစ်ကောင်စီကရွှေရောင်းဝယ်ကိုအရေးကြီးဝန်ဆောင်မှုဖြစ်သတ်မှတ်ပြီးရွှေစည်းနှုံးထုတ်ပြန်မယ်လို့ကြေညာမှုပြီးမှတော့ပြည်ရင်းရွှေစည်းဘွက်ကတော့ရက်ဆိုင်ကရောင်းဝယ်တွေရပ်တန့်ကုန်ပါလိမ့်ဈေးကွက်ထဲရောင်းမဲရှိပြီးအဝယ်လုံးဝရက်ဆိုင်ကုန်တာပါစစ်ကောင်စီကြောင့်ပြည်ရင်းရွှေစည်းဘွက်တစ်ခုလုံးယာယီရက်ဆိုင်ပြီးရောင်းဝယ်များရပ်တန့်ကဈေးကွက်ပြတ်သွားတယ်လို့ရန်ကုန်မှာရှိတဲ့ရွှေကုန်တယ်တွေကတော့ပြောပါလိမ့်စစ်ကောင်စီကရွှေစည်းဘွက်ကိုအလုံးစုံထိန်းချုပ်ဖို့ရည်ရွယ်ပြီးရွှေရောင်းဝယ်ကိုအရေးကြီးဝန်ဆောင်မှုဖြစ်သတ်မှတ်လိုက်တဲ့အပြင်စစ်ကောင်စီဝန်ကြီးတွေပါဝင်တဲ့ရွှေညီညွတ်ဈေးသတ်မှတ်ရေးကော်မတီကိုပါဖွဲ့စည်းလိုက်ပါလိမ့်ရွှေရောင်းဝယ်ကိုအရေးကြီးဝန်ဆောင်မှုအဖြစ်စစ်ကောင်စီတတ်မှတ်တယ်လို့ကြေညာလိုက်ပြီးနောက်ဆက်တွဲရွှေရောင်းဝယ်တာမြင့်မိတ်စီးမြင့်တတ်မှတ်မိတ်ကြီးကျက်မိတ်ကာကွယ်မိတ်ကြေညာချက်တွေကိုဇက်တိုက်ထုတ်ပြန်ပါလိမ့်ရွှေစင်းနဲ့ရောင်းဝယ်ကိုအဓိကထိန်းချုပ်တဲ့လုတ်ပိုင်ခွင့်အခွင့်အာဏာကိုတရံစာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကိုအနှင်းတယ်လို့စစ်ကောင်စီကကြေညာပါလိမ့်အဲ့ဒါအပြင်တရံစာတနဲ့တဘာဝပတ်ဝန်းကျင်ရေးရာထိန်းသိမ်းရေးဒုဝန်ကြီးအဖြစ်ဆောင်ရွက်မဲ့ရွှေရည်ညွှန်းစေတတ်မှတ်ရေးကော်မတီကိုလည်းဖွဲ့စည်းလိုက်ပါလိမ့်အဲ့ဒီကော်မတီမှာဘိုးဘန်ဒုဥက္ကဋ္ဌပါဝင်စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာ15ဦးပါဝင်မှာဖြစ်ပါလိမ့်။ရွှေစည်းတပ်မတ်ရေးကော်မတီမှာတရံစာတနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနဒုဝန်ကြီးကဥက္ကဋ္ဌအဖြစ်ပါဝင်မှာဖြစ်ပြီးကော်မတီရဲ့ဒုဥက္ကဋ္ဌအဖြစ်ဘိုးဘန်ဒုဥက္ကဋ္ဌအတွင်းရေးမှူး2ဦးတွဲဖက်အတွင်းရေးမှူး2ဦးနဲ့အဖွဲ့ဝင်10ဦးပါဝင်ကနေ့စဉ်အွန်လိုင်းစည်းဝေးလုပ်ပြီးရွှေစည်းကိုတပ်မတ်မှာဖြစ်ပါလိမ့်။စစ်ကောင်စီကဖွဲ့စည်းလိုက်တဲ့ကော်မတီအနေနဲ့ရွှေစည်းနှုန်းမတိမငြိမ်ဖြစ်စေဖို့ရည်ရွယ်လှုံ့ဆော်မှုတွေနဲ့ရွှေစည်းငွေစည်းကစားသူတွေကိုကာကွယ်တားဆီးတာတွေကိုပါလှုပ်ဆောင်သွားမယ်လို့ဆိုပါတယ်ဈေးကွက်ကလောလောဆယ်တော့ဈေးနှုန်းဖွင့်တာရှိတယ်ဒါပေမဲ့ရောင်းဝယ်ကစောင့်ကြည့်ကြတယ်အခုကရွှေဆိုင်တွေရောရွှေကုန်တယ်တွေရောလိုင်စင်ပြန်တင်ရမယ်ဆိုတော့လိုင်စင်ကရမှာလားမရဘူးလားမသေးကြဘူးဈေးကွက်ကအခုရက်တလို့ဖြစ်နေတယ်လိုင်စင်မရှိဘဲရောင်းဝယ်လုပ်ရင်ထောက်ချလို့ရတယ်ပြောထားတော့ဒီရပိုင်းတော့ဈေးကွက်ကရက်တလောက်ဖြစ်လိမ့်မယ်ရေးရရတိကျတတိမှပြန်ပြီးတော့လဲပတ်လိမ့်မယ်ရွှေဆိုင်တွေမှာတော့ငွေလေသူဒါရောင်းတာကတော့လက္ခဏာရှိလိမ့်မယ်အလုံးကစောင့်ကြည့်နေကြပါလေလို့ပြည်တွင်းရွှေဈေးကွက်အခြေအနေကိုရန်ကုန်မှာရှိတဲ့ရွှေလုံငန်းရှင်တူကပြောပါလေအခုလက်ရှိရွှေဈေးကွက်အတွင်းမှာအခောက်ရွှေတစ်ကျပ်သားကိုငွေကျပ်66သိန်းဝန်းကျင်မှာဈေးရှိနေပြီးတော့ရန်ကုန်တိုင်းရွှေသိန်းကတော့ရွှေရည်ညွန့်ဈေးကိုကျပ်56သိန်းဝန်းကျင်သတ်မှတ်ထားပါလေရန်ကုန်ရွှေကုန်နဲ့အတိုင်းဝိုင်းရဲ့ပြောဆိုချက်တွေအရရွှေဆိုင်တွေမှာခင်းကျင်းဆိုင်ဖွင့်ထားပေမဲ့ရွှေရုံးနဲ့အခောက်ရွှေတွေကိုအဝယ်သာလက်ခံပြီးအယောင်လုံးဝမရှိဘူးလို့လည်းဆိုပါလေစကောင်စီကကြေညာခဲ့လိုက်တဲ့အမိန်တေးရရန်ကုန်မန္တလေးနဲ့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့ရွှေဆိုင်တွေရွှေအရောင်းဝယ်ကုန်သွယ်တွေအနေနဲ့စစ်ကောင်စီထံကနေပြန်လဲလိုင်စင်လျှောက်ထားရမှာဖြစ်ပြီးစစ်ကောင်စီကသတ်မှတ်ထားတဲ့ရွှေစင်းနှုန်းဖြစ်တာရောင်းဝယ်လုပ်ရမှာလည်းဖြစ်ပါလိမ့်လိုင်စင်မရှိဘဲရွှေဆိုင်ဖွင့်သူလိုင်စင်ရှိတဲ့အဖြစ်စစ်ကောင်စီကထုတ်ပြန်ထားတဲ့စီးပွားရေးကမ်းတွေကိုမလိုက်နာသူတွေရွှေရောင်းဝယ်လုပ်သူတွေကိုအရေးကြီးဝန်ဆောင်မှုနဲ့ကုန်စည်ဥပဒေပုံမှန်5ရာအနည်းဆုံး1,600,000ကနေအများဆုံး1,300,000အထိချမှတ်မယ်ပြင်ငွေဒဏ်နဲ့လိုင်စင်ပိတ်သိမ်းမယ်လို့လည်းဆိုပါလိမ့်အခုလိုမျိုးစစ်ကောင်စီကရွှေရောင်းဝယ်ခြင်းလုပ်ငန်းကိုအရေးကြီးဝန်ဆောင်မှုလုပ်ငန်းဖြစ်သတ်မှတ်လိုက်ခြင်းကြောင့်အမှန်တကယ်ရွှေစည်းနှုန်းထိန်းချုပ်နိုင်ခြင်းရှိမရှိဆိုတာထက်ပြည်ရင်းရွှေစည်းတွေပြပကိုထွက်နိုင်ခြင်းရှိတယ်လို့ရွှေဆိုင်ပိုင်ရှင်တူကလည်းသတင်းမီဒီယာကိုပြောကြားထားပါတယ်။အခုကစောင့်ကြည့်ရအောင်ပါပဲ။ဒီမှာကဈေးကျရင်ပြပကိုထွက်မှာပဲ။ဥပမာအခုပြည်ရဲမှာအကြမ်းပြင်းဈေးက56သိန်းပဲထားပါတော့အဲ့ချိန်မှာထိုင်းက360ဆိုထိုင်းကိုထွက်ကြမှာပဲလို့ရွှေဈေးကွက်သဘောကိုပုံမှန်လေးလေးပြောထားပါလိမ့်စစ်ကောင်စီကဈေးကွက်ကိုအလုံးစုံထိန်းချုပ်လာတာကအာဏာရှင်ဟာဥနေဝင်ခေတ်ကပေါန့်ခိုခေတ်ဘက်ပြန်ပြီးဥတီသွားလိမ့်မယ်လို့လည်းရွှေကုန်းနဲ့တိုင်းဝင်းကတော့တုံ့သက်ပြောပါလိမ့်အခုရွှေဈေးတက်တယ်ဆိုတဲ့နေရာမှာအကြောင်းရင်းတွေကတော့အများကြီးရှိတယ်တခုပဲပြောပါဆိုရင်စစ်တပ်အာဏာသိမ်းပြီးတိုက်ပစ်စည်းပွားကြီးပြတ်တာကနေစတာပဲနောက်တစ်ခုကဈေးကွက်ဆိုတာရောင်းဝယ်နဲ့သွားတာဝယ်လူအားရောင်းလူအားနဲ့သွားတာတနက်ပြပြီးထိန်းလို့မရဘူးထိန်းလို့ရတယ်ခဏပဲအပေါ်ရံပဲရမယ်တကယ်ဈေးကွက်ကိုမလွှမ်းမိုးနိုင်ဘူးအခုသူတို့တတ်မှတ်ထားတဲ့ဈေးနဲ့ရောင်းဖို့ဝယ်ဖို့ဆိုတာကတော့စောင့်ကြည့်ရအောင်ပဲလို့လည်းရန်ကုန်မြို့ရွှေဘုံသားလင်းကရွှေလုံငန်းရှင်တူကပြောပါလိမ့်စစ်ကောင်စီကအမိန့်နဲ့တနက်ပြပြီးထိန်းချုပ်တဲ့ကုန်စည်တွေမှန်မြကတော့ရောင်းဝယ်ရက်တန်တယ်လို့မဖြစ်တဲ့ဈေးတွေဖြစ်ပြီးဈေးကွက်တွေပြတ်ကုန်တာပါအခုလည်းပြည်ရင်းကရွှေဈေးကွက်ကိုအလုံးစုံထိန်းချုပ်ဖို့လုပ်နေတဲ့ရွှေဈေးကွက်ကတော့အနည်းနဲ့အမြန်ဈေးကွက်ပြတ်သွားလိမ့်မယ်လို့လည်းရွှေကုန်တယ်တွေကရှုမြင်ပါလိမ့်ရောင်းဝယ်ဖြစ်ရင်လည်းမှောက်ခိုခေတ်ပြန်ရောက်သွားမယ်စာရဲပေါ်တစ်စည်းလက်တွေမှာတစ်စည်းနဲ့အားလုံးရှုပ်ကုန်မယ်နောက်ဆုံးဈေးကွက်ပြတ်လိမ့်မယ်လို့ရွှေကုန်တယ်တွေကတော့ဆိုပါလိမ့်အခုလက်ရှိမှာတော့ရန်ကုန်ရွှေသိန်းကတော့တရုတ်နယ်စပ်ဂိတ်တွေကိုပိတ်တာအကြောင်းပြုပြီးဒေါ်လာဈေးကစားတာတွေလုပ်နေတယ်လို့ရွှေဈေးကိုစွဲတင်နေတာတွေရှိတာကြောင့်ကောလာဟလသတင်းတွေကိုယုံကြည်ပြီးရောင်းဝယ်မလုပ်ဖို့ထုတ်ပြန်ပြောဆိုထားပါသေးတယ်